မင်္ဂလာပါခင်ဗျာကျွန်တော်နာမည်နိုင်လေးတော့မှာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Photoshop software နဲ့ကျွန်တော်တို့ Facebook page cover photo design လေးတစ်ခုဖြစ်အောင်ကျွန်တော်တို့ဖန်တီးတဲ့နီလန်လေးကိုဒီသင်ခန်းစာလေးမှာကျွန်တော်ကလက်တွေ့သင်ပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ Photoshop software လေးကျွန်တော်တို့ဖွင့်လိုက်ပါမယ်Photoshop software လေးဖွင့်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ပထမဆုံးအနေနဲ့စာရွက်လေးအသစ်တစ်ရွက်ခေါ်ပေးရမယ်ဒီနေ့သင်ခန်းစာလေးမှာကျွန်တော်တို့က Facebook page cover photo design လေးတစ်ခုဆွဲချင်တာဖြစ်တဲ့အတွက် Facebook page cover photo ရဲ့ site ကိုကျွန်တော်တို့သိထားရမှာဖြစ်ပါတယ်အဲ့တော့ site တွေကိုကျွန်တော်တို့ကဒီသိချင်လို့ဆိုရင်ဒါ online ပေါ်ကနေပြီးတော့လဲဒါ Facebook cover photo site ဆိုပြီးတော့လဲရိုက်ရှာကြည့်လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့က site မှာသူကနှစ်ခုရှိတယ် desktop site နဲ့ဖုန်း cover photo site နဲ့ပေါ့သူနှစ်ခုရှိတယ်ပေါ့နော်ကျွန်တော်တို့ကကိုဆွဲမဲ့ design လေးကိုကွန်ပျူတာနဲ့ကြည့်တဲ့သူတွေအတွက်ကျွန်တော်တို့အားလုံးပြည့်စုံမြင်ချင်တယ်ဆိုရင်တော့ကျွန်တော်တို့ desktop site ကိုကျွန်တော်တို့ခေါ်ပေးရမယ်ကိုကဖုန်းနဲ့ပဲအမြဲတမ်းအလုပ်လုပ်တယ်ဖုန်းကနေပြီးတော့ပဲကျွန်တော်တို့ cover photo လေးကိုလှလှပပလေးမြင်ချင်တယ်ဆိုရင်တော့ကျွန်တော်တို့ဖုန်းနဲ့လုပ်တဲ့ cover photo site လေးကိုကျွန်တော်တို့ယူပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကတော့ဒီမှာကကွန်ပျူတာနဲ့ပြပေးမှာဖြစ်တဲ့အတွက်ကွန်ပျူတာ screen site လေးကိုပဲကျွန်တော်က cover photo site လေးကိုခေါ်လိုက်မှာဖြစ်ပါတယ်ဒါကြောင့်နံပါတ်1အနေနဲ့စာရွက်တစ်ရွက်ခေါ်ချင်တာဖြစ်တဲ့အတွက် file နဲ့ကနေပြီးတော့ new ဆိုတာနဲ့ခေါ်လို့ရတယ်ဒါမှမဟုတ် control နဲ့ n နဲ့နှိပ်ပြီးတော့လည်းခေါ်လို့ရတယ်ပေါ့နော်ကိုကြိုက်တဲ့နီလန်နဲ့ကျွန်တော်တို့ခေါ်ပါအဲ့တော့စာရွက်ခေါ်တဲ့ပေါက်လေးကြာလာပြီဆိုရင်တော့ကျွန်တော်တို့အပေါ်ဆုံးမှာ name ဆိုတဲ့နေရာလေးမှာ Facebook cover photo site ပေါ့နော်ကျွန်တော်တို့ကိုပေးချင်တဲ့နာမည်လေးကျွန်တော်တို့ပေးလိုက်မှာဖြစ်ပါတယ် Facebook cover site ဆိုပြီးတော့နာမည်လေးပေးလိုက်မယ်ပြီးရင်တော့ဒီနေရာလေးမှာတကယ်လို့ inch တွေ centimeter တွေ millimeter တွေဝင်နေလို့ဆိုရင်ကျွန်တော်တို့ pixel ကိုပြောင်းပေးပါမယ် pixel ပြောင်းပြီးသွားပြီဆိုရင်တော့ကျွန်တော်တို့ cover photo site လေးကိုရိုက်ထည့်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကွန်ပျူတာနဲ့ကြည့်ရင်ပြည့်စုံမြင်ရဖို့ရအတွက်သူ့ရဲ့ cover photo site လေးရဆိုရင်အလျားကကျွန်တော်တို့851 pixel လောက်ရှိမယ်ပြီးရင်အမြင့်ကတော့ကျွန်တော်တို့315 pixel လောက်ရှိမယ်ပေါ့နော်ပြီးရင် resolution ကိုကျွန်တော်တို့က150လောက်လေးပဲထားပါမယ်ဒါလေးတွေအားလုံးကျွန်တော်တို့ရွေးပြီးသွားပြီဆိုရင်တော့ okay ဆိုတာလေးကိုနှိပ်လိုက်ပါမယ် color mode မှာတော့ RGB color mode လေးပဲထားမယ်เนาะကျွန်တော်တို့က online mode ကိုတင်ချင်တာဖြစ်တဲ့အတွက်ပါ okay နှိပ်လိုက်ပါမယ် okay နှိပ်လိုက်တာနဲ့ကျွန်တော်တို့ဒီမှာ cover photo Facebook cover photo site လေးတစ်ခုကျွန်တော်တို့စာရွက်လေးရှောက်ရှိလာမှာဖြစ်ပါတယ်အဲ့တော့ဒီရက်ထဲမှာကျွန်တော်တို့ကိုဆွဲချင်တဲ့ design လေးတွေဆွဲဖို့ရအတွက်ကိုယ့်ရဲ့ design ထဲမှာလိုအပ်တဲ့ပုံလေးတွေ background လေးတွေကိုတော့ကျွန်တော်တို့ပထမဆုံးအနေနဲ့Google ကနေပြီးတခါ online ကနေပြီးတော့တဆင့်ရှာပေးထားဖို့လိုတယ်ပေါ့နော်အဲ့တော့ကျွန်တော်ကတော့ဒီသင်ခန်းစာလေးကိုတင်ပြပေးဖို့ရအတွက်ကျွန်တော်ဆွဲမဲ့ design ထဲမှာထည့်မဲ့ပုံလေးတွေကို download ဆွဲထားတာလေးတွေရှိပါတယ်အဲ့တော့အဲ့ဒီပုံလေးတွေကျွန်တော်တို့သွားပြီးတော့မှအရင်ဆုံးခေါ်လိုက်မှာဖြစ်ပါတယ်ကိုယ့်ရဲ့ကွန်ပျူတာထဲမှာရှိတဲ့ဓာတ်ပုံတွေကိုခေါ်ချင်တယ်ဆိုရင်တော့ file နဲ့နေပြီးတော့ open ဒါမှမဟုတ် control နဲ့ o နဲ့ကိုနှိပ်ပြီးတော့ကျွန်တော်တို့ခေါ်လို့ရမှာဖြစ်ပါတယ် keyboard shortcut နဲ့ပဲကျွန်တော်တို့သွားလိုက်မယ်နော် control ရဲ့ o ရဲ့ကိုနှိပ်လိုက်ပါတယ် control နဲ့ o နဲ့ကိုနှိပ်ပြီးတော့ကျွန်တော်တို့ကိုဆွဲမဲ့ design ထဲမှာထည့်ချင်တဲ့ပုံလေးတွေကျွန်တော်တို့ထည့်လိုက်ရှာပြီးတော့ထည့်မှာဖြစ်ပါတယ်အဲ့တော့ဒီရဲ့ပုံလေးရဲ့ပြီးရင်နောက်ထပ်ကျွန်တော်ဒီမှာစိတ်ထားတဲ့ပုံလေးတွေ3-4ခုလောက်ရှိတယ်ပေါ့နော်အဲဒီပုံလေးရဲ့ပြီးရင်နောက်ထပ်ကျွန်တော်ဒီမှာ background လေးတစ်ခုစိတ်ထားတာလေးရှိသေးတယ်အဲ့တော့ဒီရဲ့ပုံလေးတွေကတော့ဒါတစ်ခုနဲ့တစ်ခုကျွန်တော်တို့တူမှာမဟုတ်ဘူးပေါ့နော်ကိုယ့်ရဲ့ design နဲ့မှာကိုကြိုက်နေတဲ့ပုံလေးတွေဒါ online ပေါ်ကနေပြီးတော့အလွယ်တကူရှာလို့ရပါတယ်เนาะဒီပုံလေးတွေကတော့ကျွန်တော်တို့ရှာတတ်လောက်မယ်လို့လည်းထင်ပါတယ်အဲဒီရဲ့ background လေးရေကျွန်တော်ဒီပုံလေး3ခုကိုဆက်ပြီးတော့မှကျွန်တော် design လေးတစ်ခုဖြစ်အောင်ဖန်တီးပြပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီပုံလေးတွေကျွန်တော်တို့ခေါ်လိုက်မယ်အဲ့တော့အခုဒီမှာပုံလေး3ခုကျွန်တော် online ပေါ်ကနေပြီးတော့ download ဆွဲထားတယ်ပေါ့နော်ကျွန်တော်ဆွဲမဲ့ cover photo design လေးကကျွန်တော်တို့ fashion collection ဆိုပြီးတော့မှကျွန်တော်ကဒီ fashion နဲ့ပတ်သက်တဲ့ Facebook page cover photo လေးတစ်ခုကျွန်တော်ကဆွဲပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ကဒီ fashion နဲ့ပတ်သက်တဲ့ပုံလေးတွေရှာတယ်ပေါ့နော်သူနဲ့လိုက်ဖက်မဲ့ background လေးတွေကျွန်တော်တို့ရှာတယ်ပြီးရင်ကို download ဆွဲထားတဲ့ပုံလေးတွေကိုကျွန်တော်တို့ဖြတ်ညက်ကတ်တွေလုပ်ပြီးတော့မှကျွန်တော်တို့ cover photo လေးတစ်ခုအနေနဲ့ရအောင်ဖန်တီးပြပေးသွားမှာဖြစ်ပါတယ်အဲ့တော့အခုဒီပုံလေးကိုကျွန်တော်တို့ကယူသုံးမှာဖြစ်တဲ့အတွက်လက်ရှိအနေထားအရာဒီပုံကနောက်ခံ background transparency background တွေကျွန်တော်တို့ပါနေတယ်အဲ့တော့ဒါတွေကိုအရင်ဆုံးဖြတ်ဖို့ရအတွက်ကျွန်တော်တို့ Photoshop ထဲမှာဖြတ်လို့ရတဲ့ tool တွေကနေကိုကြိုက်နေတဲ့ tool နဲ့
ဖြတ်လို့ရတယ်ပေါ့နော်ကျွန်တော်ကဒီမှာအလွယ်တကူဖြတ်ပြပေးသွားမှာဖြစ်တဲ့အတွက် eraser tool လေးကျွန်တော်တို့ခေါ်လိုက်ပါမယ် magic eraser tool လေးခေါ်လိုက်ပါမယ် tool box ကနေပြီးတော့ shortcut key ဆို E ကိုနှိပ်လို့ရတယ်နော်ပြီးရင်တော့ click တစ်ချက်နှိပ်လိုက်မယ်ကျွန်တော်တို့ဒီမှာ magic eraser tool ရဲ့သဘောတရားလေးကကျွန်တော်တို့ color တူရာတွေအားလုံးကိုသူက click တစ်ချက်နှိပ်ရုံနဲ့ပြတ်သွားမှာဖြစ်ပါတယ်အဲ့တော့ဒီ tool လေးကိုအသုံးပြုပြီးတော့ကျွန်တော်ကဒီဖြတ်ပြပေးသွားတာဖြစ်ပါတယ်အဲ့တော့ဒီမှာကိုမလိုအပ်တဲ့အစိမ်ပိုင်းလေးတွေကိုကျွန်တော်တို့ magic eraser tool လေးကိုသုံးပြီးတော့မှကျွန်တော်တို့ဖြတ်လိုက်တယ်ရှောက်ကကီ E ကိုနှိပ်ပြီးတော့ဖြတ်တယ်နော်အဲ့တော့ဒါလေးတွေပြောင်းဖြတ်မယ်ဖြတ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီပုံရဲ့ဘားတန်းလေးကနေပြီးတော့မောက်ရဲ့လက်ကလစ်လေးနဲ့အောက်ကိုဖိဆွဲပါမယ်ပြီးရင်ကျွန်တော်တို့ပထမခေါ်ခဲ့တဲ့ Facebook cover photo site လေးတွေကိုဒီပုံလေးကိုကျွန်တော်တို့ဆွဲပြီးတော့အခုလိုမျိုးလေးထည့်လိုက်မှာဖြစ်ပါတယ်ထည့်ပြီးသွားပြီဆိုရင်တော့ဒီပုံလေးကကျွန်တော်တို့မလိုအပ်တော့တာဖြစ်တဲ့အတွက်ကလုတ်နဲ့ကျွန်တော်တို့ကြက်ချေကန်လေးနဲ့ပိတ်လိုက်မယ် no ဆိုတာလေးကိုနှိပ်လိုက်ပါမယ်အခုဒီပုံကကျွန်တော်တို့ cover photo ထဲမှာပုံကကြီးနေတယ်သူ့ကိုကျွန်တော်တို့ control နဲ့ T နဲ့ကိုနှိပ်ပြီးတော့ free transform tool လေးကိုခေါ်ပါမယ်ဒီတောင်လေးကနေပြီးတော့ရှစ်နဲ့ order လေးနဲ့ကိုလက်ကဖိပြီးတော့ကျွန်တော်တို့အခုလိုမျိုးလေးကျွန်တော်တို့ site ကိုချိန်ပေးမှာဖြစ်ပါတယ်အဲ့တော့ဒီနားလေးမှာကျွန်တော်တို့အရွယ်အစားလေးကိုကျွန်တော်တို့လှမဲ့အနေထားလောက်လေးထိကျွန်တော်တို့လိုက်ပြီးတော့ချိန်လိုက်မှာဖြစ်ပါတယ်ကိုကြိုက်နေတဲ့အရွယ်အစားကိုရောက်သွားပြီဆိုရင်တော့ enter လေးခေါက်လိုက်ပါမယ်အခုဒါဆိုရင်ပုံလေးကအခုလိုမျိုးအနေထားလေးကျွန်တော်တို့ရသွားပြီပေါ့နော်ခြာသွားတဲ့အခါမှာဒီထဲမှာကျွန်တော်တို့နောက်ခံ background လေးကျွန်တော်တို့ထည့်မယ် background ထည့်ဖို့ရာအတွက်ကျွန်တော်တို့ဒီဘက်မှာ download ဆွဲထားတဲ့ background လေးရှိတယ်အဲ့တော့ဒီ background လေးကိုလည်းဒီလိုပဲကျွန်တော်တို့ mouse ရဲ့လက်ကလေးနဲ့ဖိဆွဲပြီးတော့မှဒီဘက်က cover photo တွေကိုကျွန်တော်တို့ဆွဲပြီးတော့မှထည့်လိုက်ပါမယ်ဒါဆိုကျွန်တော်တို့ထည့်ပြီးသားလေးဖြစ်သွားပြီเนาะဒီပုံလေးကကျွန်တော်တို့မလိုအပ်တော့ဘူးချက်ချေကလေးနဲ့ပိတ်လိုက်ပါမယ်အခုလောလောဆယ်လဲဒီမှာ background ထည့်လိုက်တဲ့အခါမှာကျွန်တော်တို့ layer ဘောက်လေးမှာတစ်ချက်ကြည့်ပေးမယ် Photoshop မှာကျွန်တော်တို့ layer ဘောက်ကိုကြည့်ပြီးတော့မှလုပ်ပေးရတယ်เนาะအဲ့တော့ layer ဘောက်မှာကျွန်တော်တို့ background layer ထည့်ထားတဲ့ layer 2ဆိုတဲ့ background ကြီးကအောက်ကလူပုံရဲ့အထက်ကိုရောက်နေတဲ့အတွက်လူကပြောင်းနေတယ်ဒါကြောင့်ဒီရဲ့ layer 2ဆိုတာလေးပေါ်မှာမောက်ရဲ့လက်ကလစ်လေးဖိပြီးတော့မှ layer 1ဆိုတဲ့အောက်ကိုဖိဆွဲချလိုက်ပါမယ်ဒါဆိုရင်တော့လူပုံလေးကအပေါ်ကိုပြန်ရောက်လာမှာဖြစ်ပါတယ်ပြီးရင် background ကြီးကကျွန်တော်တို့ကြည့်နေတယ်ကြည့်နေတာဖြစ်တဲ့အတွက် site တွေပြန်ပြီးတော့သေးချင်တယ်ဆိုရင်တော့ control နဲ့ T နဲ့ကိုနှိပ်ပြီးတော့ free transform tool လေးခေါ်မယ်ပြီးရင်ကျွန်တော်တို့ဒီမှာထောင်လေးကနေပြီးတော့ရှစ်နဲ့ order လေးနဲ့လက်ကဖိပြီးတော့မှကျွန်တော်တို့အနေထားလေးတွေပြန်ပြီးတော့မှကိုကြိုက်တဲ့လောက်ကျွန်တော်တို့ချိန်လို့ရပါတယ်အခုဒါဆိုရင်ဒီလိုအနေထားလောက်လေးကျွန်တော်တို့ကိုယ်စိတ်တိုင်းကြချိန်လိုက်ပါမယ်ကြိုက်နေတဲ့အရွယ်အစားရောက်သွားပြီဆိုရင်တော့ enter လေးခေါက်လိုက်ပါမယ်ဒါဆိုအခုဒီလိုပုံစံအနေထားလေးကျွန်တော်တို့ရသွားပြီပေါ့နော်ရတဲ့အခါမှာပုံကနည်းနည်းလေးအလင်းလေးကျွန်တော်တို့ရော့နေတယ်ဆိုရင်ပုံရဲ့ layer ပေါ်မှာဆက်လက်လေးပေးထားမယ် control နဲ့ M နဲ့ကိုနှိပ်ပြီးတော့မှကျွန်တော်တို့နည်းနည်းလေးအလင်းလေးနည်းနည်းတင်လိုက်ပါမယ်ဒီလောက်အနေထားလေးရပြီ okay ပေးလိုက်ပါမယ်ဒါဆိုကျွန်တော်တို့ cover photo design လေးကအခုလိုပုံစံလေးတော့ကျွန်တော်တို့ရလာပြီပေါ့နော်ရှားတဲ့အခါမှာဒီထဲမှာထည့်ချင်တဲ့ကိုယ့်ရဲ့ design ထဲမှာထည့်ချင်တဲ့စာလေးတွေကျွန်တော်တို့ရေးပါမယ်စာတွေရေးဖို့ရာအတွက်ဆိုရင်တော့ keyboard ကနေပြီးတော့ shortcut key T ကိုနှိပ်ပြီးတော့အလွယ်တကူတိုက်တူးလေးကိုခေါ်လို့ရပါတယ်ကာစာလေးချလိုက်ပါမယ်ပြီးရင်တော့ကိုရေးချင်တဲ့ font design လေးတွေကျွန်တော်တို့ပြောင်းပြီးတော့မှစာတွေရေးလို့ရပါတယ်အခုဒီမှာတော့လောလောဆယ်ဒီပုံစံတိုင်းလေးပဲရေးလိုက်မယ်fashion ဆိုပြီးတော့ရေးလိုက်ပါမယ်စလုံးလေးကကျွန်တော်တို့အဖြူရောင်ဖြစ်နေတဲ့အတွက်မဲရောင်လေးလောလောဆယ်တိတာထင်ရှားအောင်လေးပြောင်းလိုက်ပါမယ်ညာဘက်အန်ဒါလေးခောက်မယ်ဒါဆိုကျွန်တော်တို့စာလေးတစ်ကြောင်းတော့ရေးပြီးသွားပြီပေါ့နော်သူ့ရလဲကျွန်တော်တို့စလုံးဖောင်းဆိုင်ကြည့်မယ် control နဲ့ T နဲ့ကိုပဲနှိပ်ပါမယ်ထောင်လေးကနေပြီးတော့ရှစ်ကိုလက်ကဖိပြီးတော့ကျွန်တော်တို့စလုံးလေးကိုနည်းနည်းလေးကျွန်တော်တို့ကြီးလိုက်မှာဖြစ်ပါတယ်အန်ဒါလေးခောက်လိုက်ပါမယ်အခုဒါဆိုကျွန်တော်တို့စလုံးလေးလဲကြီးပြီးသားဖြစ်သွားပြီအဲ့တော့စလုံးတော့ကြီးပြီးသွားတာဟုတ်တယ်ဒီမှာကျွန်တော်တို့ pointer မှာ type 2 ဝင်နေတာဖြစ်တဲ့အတွက်စာရေးတဲ့2 ဝင်နေတာဖြစ်တဲ့အတွက်ဘာမှကျွန်တော်တို့ဆက်ပြီးတော့လုပ်လို့ရမှာမဟုတ်ဘူးအဲ့အတွက်ကြောင့်ကျွန်တော်တို့ keyboard ကနေပြီးတော့ V ကိုနှိပ်ပြီးတော့ move tool လေးကိုခေါ်လိုက်ပါမယ်ဒါမှပဲဒီစာလေးတွေကျွန်တော်တို့နေရာလေးတွေရွှေ့လို့ရမှာဖြစ်ပါတယ်ပြီးရင်ဒီစာကိုကျွန်တော်တို့ကအရောင် color တွေပြောင်းလဲချင်တာဖြစ်တဲ့အတွက် layer ပေါက်လေးမှာတစ်ချက်ကြည့်ပေးမယ် fashion ဆိုတဲ့စာ layer လေးပုံမှာကျွန်တော်တို့ double click နှိပ်ပြီးတော့မှ
blending option ပေါက်လေးကျွန်တော်တို့ခေါ်ပါမယ်ခေါ်ပြီးသွားပြီဆိုရင်တော့ color အရောင်ကို2ရောင်14ဖြည့်ချင်တာဖြစ်တဲ့အတွက် gradient overlay ဆိုတဲ့ထဲကိုသွားပါမယ်ဒီထဲကိုကျွန်တော်တို့ရောက်ပြီဆိုရင် color အရောင်14တွေဝင်နေပြီ color လေးတွေကျွန်တော်တို့ပြင်ချင်တာဖြစ်တဲ့အတွက် gradient ဆိုတဲ့ color ပေါက်လေးကိုတစ်ချက်နေမယ်ဒီမှာကျွန်တော်တို့ color ပုံးလေးတွေကိုထောက်ပြီးတော့မှကိုကြိုက်မြတ်တဲ့ color အရောင်လေးတွေကိုကျွန်တော်တို့ရွေးချယ်ပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ်အဲ့တော့ဒီမှာ color ပေါက်လေးတွေကျွန်တော်တို့ထောက်တယ်ကိုကြိုက်နေတဲ့ color အရောင်လေးတွေကိုကျွန်တော်တို့ထောက်ပြီးတော့မှ okay လေးပေးလိုက်မှာဖြစ်ပါတယ်ဒါဆိုကျွန်တော်တို့ fashion ဆိုတဲ့စာသားလေးလည်းရသွားပြီပေါ့နော်နည်းနည်းလေးထပ်ပြီးတော့ကြီးကျင်တယ်ဆိုရင်လည်း control နဲ့ T နဲ့ကိုနှိပ်ပြီးတော့နည်းနည်းလေးထပ်ပြီးတော့ကြီးလို့ရပါတယ်နောက်ထပ်စာလေးတစ်ကြောင်းထပ်ပြီးတော့ရေးပါမယ် collection ဆိုတဲ့စာလေးရေးပါမယ်ဒါကြောင့် T ကိုနှိပ်တယ်ကာစာချပါတယ် COLLECTION ဆိုပြီးတော့ရေးလိုက်ပါမယ်ဒီစာလေးကိုလည်းကျွန်တော်တို့ကစလုံးဖောင်းဒီဇိုင်းလေးပြောင်းလဲချင်တာဖြစ်တဲ့အတွက်ဒီအပေါ်က option bar လေးမှာဖောင်းပြောင်းတဲ့နေရာလေးရှိပါတယ်အဲ့ထဲကနေပြီးတော့ကိုကြိုက်နေတဲ့ဖောင်းလေးကျွန်တော်တို့ပြောင်းလိုက်မှာဖြစ်ပါတယ်အခုလိုမျိုးပုံစံလေးကျွန်တော်တို့ပြောင်းလိုက်မယ်ပြီးရင်တော့ကျွန်တော်တို့ enter လေးခောက်ပါမယ် enter ခောက်တဲ့အခါမှာကျွန်တော်တို့ character စလုံးတွေရေးတဲ့ enter နဲ့ကျွန်တော်တို့ Photoshop မှာကိန်းကနန်းတွေရေးတဲ့ enter ဆိုပြီးတော့ enter ကဟိုဘယ်ဘက်ညာဘက်နှစ်ခုရှိတယ်ပေါ့နော်ကျွန်တော်တို့ကဒီစာတစ်ကြောင်းကိုရေးပြီးသွားလို့ enter ခောက်ချင်ရင်ညာဘက်က enter ကိုပဲကျွန်တော်တို့ခောက်ပေးရမှာဖြစ်ပါတယ်အခုဒါဆိုရင်တော့ဒီလိုလေးကျွန်တော်တို့ရသွားပြီသူ့ကိုလည်းကျွန်တော်တို့ဖောင်လေးတွေပြောင်းချင်တယ်ဆိုရင်တော့ဆက်ပြီးတော့မှကျွန်တော်တို့ပြောင်းလိုက်ပါမယ်ကိုဒီတိုင်းလေးထားလိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီဘက်ကပုံလေးလဲကျွန်တော်တို့ထပ်ပြီးတော့မှဒီထဲကိုဆွဲပြီးတော့ထည့်လိုက်ပါမယ်ဒီပုံလေးကမလိုတော့ဘူးကျွန်တော်တို့ပိတ်လိုက်တော့မယ် control နဲ့ D နဲ့ကိုနှိပ်ပြီးတော့ကျွန်တော်တို့နည်းနည်းလေးသေးလိုက်မှာဖြစ်ပါတယ်အဲ့တော့ဒီပုံမှာလဲကျွန်တော်တို့ကနောက်ခံ background တွေပါနေတာဖြစ်တဲ့အတွက်ပထမဆုံးကလိုပဲကျွန်တော်တို့ဖြတ်တဲ့တူ eraser tool လေးကျွန်တော်တို့ shortcut key E ကိုနှိပ်ပြီးတော့ခေါ်ပါတယ်အောက်မှာကျွန်တော်တို့ magic eraser tool လေးကိုယူချင်တာဖြစ်တဲ့အတွက်ရှစ်နဲ့ E ကိုနှိပ်ပြီးတော့မှ shortcut key လေးကိုပြောင်းပြီးတော့မှသုံးလိုက်ပါတယ်ကလေးတစ်ချက်နှိပ်လိုက်တာနဲ့ကျွန်တော်တို့ဒီမှာသူကပုံမှာမလိုအပ်တဲ့အပိုင်းတွေသူကအကုန်လုံးကိုပြတ်သွားမှာဖြစ်ပါတယ်အဲ့တော့ပြတ်သွားတာကြီးကကျွန်တော်တို့မလာဘူးပေါ့နော်ဒါဆိုဒီပုံလေးခဏဖြတ်လိုက်မယ် control နဲ့ O နဲ့ကိုနှိပ်ပြီးတော့မူရင်းပုံမှာပဲသွားပြီးတော့မှဖြတ်လိုက်ပါမယ်အဲဒီမှာကျွန်တော်တို့ဖြတ်လိုက်မယ်ဒါဆိုရင်ကြည့်လို့ကောင်းတယ်ပေါ့နော်အဲ့တော့ဒီပုံလေးကိုကျွန်တော်တို့ကယူပြီးတော့မှဒီဘက်ထဲကိုဆွဲထည့်လိုက်မယ် control W နှိပ်ပြီးတော့ပိတ်လိုက်ပါမယ်ပုံလေးကိုဒီနားလေးမှာထားမယ်ပေါ့နော်အခုဒီပုံစံလေးထားပြီးသွားပြီဒီပုံကဒီဘက်ကိုကြည့်နေတယ်ကျွန်တော်တို့ကဟိုဘက်ဒီဘက်ပုံကိုပြောင်းလဲချင်တာဖြစ်တဲ့အတွက် shortcut key သုံးချင်တယ်ဆိုရင်တော့ order လေးကိုလက်ကဖိထားမယ် E ရယ် A ရယ် H ရယ်ကိုနှိပ်လိုက်လို့ဆိုရင်ပုံကဟိုဘက်ဒီဘက်ကျွန်တော်တို့အခုလိုမျိုး horizontal အတိုင်းလှည့်သွားမှာဖြစ်ပါတယ်အထက်အောက်လှည့်ချင်တယ်ဆိုရင်တော့ order လေးကိုလက်ကဖိ E A V ကိုနှိပ်လိုက်ရင်တော့ vertical အထောင်လိုက်အနေထားနဲ့ပြောင်းလဲသွားပေးမှာဖြစ်ပါတယ်အခုဒါဆိုရင်တော့ကျွန်တော်တို့ပုံလေးကဟိုဘက်ဒီဘက်ပြောင်းလဲသွားပြီသူ့ကိုလည်း link ထပ်တင်ပါမယ် control နဲ့ M ကိုနှိပ်တယ်အလင်းလေးနည်းနည်းလေးတင်လိုက်ပါမယ်အခုဒါဆိုရင်ဒီလိုပုံစံအနေထားလေးကျွန်တော်တို့ရသွားမှာဖြစ်ပါတယ်အဲ့တော့ဒါလေးနှစ်ခုကိုဆက်လက်ပေးမယ် control နဲ့ T နဲ့ကိုနှိပ်ပြီးတော့ fashion ဆိုတဲ့စလုံး design လေးကိုနည်းနည်းလေးထပ်ပြီးတော့ကြည့်လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ cover photo ပုံလေးကျွန်တော်တို့ရရှိသွားပြီဖြစ်ပါတယ်ဒီထက်ပို့ပြီးတော့မှကိုယ့်ရဲ့ cover photo design လေးကိုဒီထက်ပို့ပြီးတော့လှလှပပလေးဖြည့်ချင်တယ်ဆိုရင်လည်းဒီထက်ပို့ပြီးတော့မှကျွန်တော်တို့အချိန်ယူပြီးတော့ပြုပြင်ပေါ့နော်ကျွန်တော်ကတော့ဒီမှာကနမူနာအနေနဲ့ cover photo ပုံလေးကျွန်တော်တို့ပြုလုပ်တဲ့နီလန်းလေးကိုပြပေးသွားတာဖြစ်တဲ့အတွက်ဒီလောက်လေးကျွန်တော်တို့ပြင်လိုက်မယ်အဲ့တော့လောလောဆယ်ဒီပုံလေးကိုဒီနောက်ခံအရှိန်လေးထည့်လိုက်မယ်အဲ့တော့ blending option ပေါက်လေးကိုသူ့ရဲ့ layer ပေါ်မှာနှစ်ချက်နှိပ်ပြီးတော့ blending option ပေါက်လေးခေါ်တယ် draw shadow ဆိုတဲ့ထဲကနေပြီးတော့ကျွန်တော်တို့ဒီမှာနည်းနည်းလူဒီမှာအရေးသဘောမျိုးလေးထည့်လိုက်ပါမယ် okay နှိပ်လိုက်မယ်ဒါဆိုရင်အခုလိုပုံစံလေးကျွန်တော်တို့ရရှိသွားပြီဖြစ်ပါတယ်ဒါလေးတွေအားလုံးကျွန်တော်တို့သူ့ရဲ့ background layer ပေါ်မှာ right click နှိပ်ပါမယ် flatten image ဆိုပြီးလုပ်ပြီးတော့ပေါင်းပလိုက်ပါမယ်ပြီးရင်တော့ control shift N ကိုနှိပ်ပြီးတော့ layer အသစ်လေးခေါ်ပါတယ် okay ကိုပေးလိုက်ပါမယ် background layer မှာကျွန်တော်တို့တော့လေးဖြုတ်လိုက်ပါတယ်ဖြုတ်ပြီးသွားပြီဆိုရင်တော့ဒီမှာ
layer 1ဆိုတဲ့ layer အသစ်လေးပေါ်မှာ order နဲ့ bus page နဲ့နှိပ်ပြီးတော့ကျွန်တော်တို့ color အရောင်လေးဖြည့်ခဲ့လိုက်ပါမယ်ပြီးရင်တော့ဒီမှာ layer 0ဆိုတဲ့ဒီပုံလေးကိုကျွန်တော်တို့ control နဲ့ T နဲ့နှိပ်ပြီးတော့နည်းနည်းလေးကျွန်တော်တို့ချုပ်လိုက်ပါမယ်ခုလိုမျိုးပုံစံလေးနည်းနည်းလေးကျွန်တော်တို့ချုပ်လိုက်ပါမယ်ပြီးရင် layer 1ဆိုတဲ့ပုံမှာကျွန်တော် color အရောင်လေးပြောင်းလိုက်မယ် color overlay ဒီမှာအဝါရောင်လေးပြောင်းလိုက်ပါမယ်အခုလိုမျိုးပုံစံလေးပြုလုပ်ချင်လို့ပါเนาะဒီလိုမျိုးလေးလုပ်လိုက်တာပါအခုဒါဆိုကျွန်တော်တို့ Photoshop နဲ့ Facebook page cover photo design လေးကျွန်တော်တို့အခုလိုမျိုးပုံစံလေးကျွန်တော်တို့ပြုလုပ်တက်လောက်မယ်လို့ထင်ပါတယ်ကိုကိုယ်တိုင်ပြန်ပြီးတော့လက်တွေ့လိုက်ပြီးတော့လေ့ကျင့်ကြည့်ပေးပါအကယ်၍ကိုကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာအခက်အခဲရှိတယ်ကျွန်တော်သင်ပေးတာမြန်သွားတဲ့နေရာလေးတွေရှိတယ်နားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်ကျွန်တော်ကဒီမှာကကွန်ပျူတာကလည်းဘက်ထရီအားကုန်တော့မှာဖြစ်တဲ့အတွက်နည်းနည်းလေးမြန်လေးသင်ပေးလိုက်တာပါနော်တကယ်လို့အခက်အခဲရှိတယ်ဆိုရင် Page Messenger မှာအချိန်မရွေးလှမ်းပြီးတော့မေးမြန်းပေးလို့ရပါတယ်ပြီးရင်နောက်တစ်ခုကလက်တွေ့လိုက်ပြီးတော့လေ့ကျင့်ဖို့ရာအတွက်ဒီပုံလေးတွေမရှာတတ်ဘူးဆိုရင်လည်းကျွန်တော်ဒီပုံလေးတွေကိုသင်ခန်းစာရဲ့ comment လေးမှာကျွန်တော်မှတ်ပေးထားပါမယ်အလွယ်တကူစိတ်ပြီးတော့ကိုယ်တိုင်လက်တွေ့လိုက်ပြီးတော့အခုလိုပုံစံလေးအတိုင်းလိုက်ပြီးတော့လေ့ကျင့်ပေးလို့ရပါတယ်ဒါဆိုရင်တော့ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်ခင်ဗျာ